မိတ်ဆွေတို့မင်္ဂလာပါရှင် Hidden Truth Mind Channel မှာကြိုဆိုပါရရှင်တခါတလေကိုဘဝထဲမှာအချင်းကြာကြီးတွဲခဲ့တဲ့သူတွေခင်ခဲ့တဲ့သူတွေကအကြောင်းပြချက်မရှိဘဲအလိုလိုဝေးကွာသွားတာမျိုးကြုံဘူးကြမှာပါကိုကလည်းဘာအမှားမှမလုပ်ထားဘဲနဲ့သူတို့ဘက်ကစိန်ကားသွားတာဒါမှမဟုတ်ပတ်ဝန်းကျင်အခြေအနေတစ်ခုခုကြောင့်အဆက်အသွယ်ပြတ်သွားတာမျိုးပေါ့ဒါဟာတိုက်ဆိုင်မှုတစ်ခုမဟုတ်ပါဘူး။ဒါဟာ universe စကြဝဠာရဲ့နိယာမတွေကတင့်ကိုအကောင်းဆုံးကာကွယ်ပေးလိုက်တဲ့ဟျူဝက်ချက်တစ်ခုပဲဖြစ်ပါတယ်။ဟျူဝက်ချက်တစ်စွမ်းအင်လိုင်းခြင်းမတူညီတော့ခြင်း the law of vibration universe မှာရှိတဲ့သက်ရှိသက်မဲ့အရာအလုံးကစွမ်းအင်လိုင်း vibration တွေနဲ့တုံခါနေကြတာပါ။လူတစ်ယောက်နဲ့တစ်ယောက်ဆွဲဆောင်ကြတယ်ဆိုတာလေစွမ်းအင်လိုင်းခြင်းတူလို့ပဲဖြစ်ပါတယ်။တင်ကစိတ်ထားကောင်းမွန်ဖို့စူးစမ်းလာတဲ့အခါကိုတိုးတက်အောင်လုပ်လာတဲ့အခါတင်ရဲ့စွမ်းအင်လိုင်း vibration ကညှိမားသွားပါတယ်။အဲ့ဒီအချိန်မှာစိတ်သဘောထားမမှန်တဲ့သူတွေမနာလိုစိတ်ရှိတဲ့သူတွေရဲ့နှင်းကြတဲ့စွမ်းအင်လိုင်းနဲ့တင်ရဲ့စွမ်းအင်လိုင်းဟာလုံးဝမကိုက်ညီတော့ပါဘူး။ဥပမာရေဒီယိုလိုင်းမတူရင်အတန်ဖမ်းလို့မရတယ်လို့ပါပဲ။ဒါကြောင့်စွမ်းအင်ချင်းမညှိနှိုင်းနိုင်တော့တဲ့အခါသူတို့ဟာတင်ဘဝတွေကနေအလိုလိုကွာထွက်သွားရတာဖြစ်ပါတယ်။လျှို့ဝှက်ချက်နှစ် Universe ရဲ့ကာကွယ်မှုစနစ် The Cleanup Process လူစိတ်ဆိုတာကိုနှိပ်စက်နေတဲ့ပတ်ဝန်းကျင်ဒါမှမဟုတ်အစိတ်အတောက်ဖြစ်စေတဲ့လူတွေမှန်တိကြီးနေတောင်တန်ရိုးစင်ချောင်းလမ်းခွဲဖို့ခဲရင်တက်ကြပါတယ်။အဲ့ဒီလိုအချိန်မှာတင်ကိုယ်တိုင်မပြတ်သားနိုင်ရင် universe ကတင့်အတွက်ဝင်ရောက်ရှင်းလင်းပေးတတ်ပါတယ်။ကိုက universe မှာငြိမ်းချမ်းတဲ့ဘဝအောင်မြင်တဲ့ဘဝကိုပဲလိုချင်တယ်လို့ဆုတောင်းထားတယ် manifest လုပ်ထားတယ်ဆိုရင်အဲ့ဒီအရာတွေနဲ့မထိုက်တန်တဲ့သူတွေကို universe ကတင့်ဘဝတွေကနေဖယ်ထုတ်ပစ်လိုက်တာပါ။ဒါဟာတင့်ကိုပေးထားတဲ့ကာကွယ်မှုတစ်ခုဖြစ်ပြီးပိုကောင်းတဲ့သူတွေဝင်လာဖို့လမ်းဖောက်ပေးလိုက်တာပဲဖြစ်ပါတယ်။လျှို့ဝှက်ချက်3စိတ်ရဲ့ဆွဲဆောင်မှုနှိယာမ the law of attraction စိတ်ဆိုတာတန်လိုက်တတ်လို့ပါပဲကိုကစိတ်ကောင်းစေတနာထားလီကိုစိတ်ကပို့ပြီးတန်ရှင်းတောက်ပလီကိုနဲ့စိတ်တက်ချင်းတူတဲ့အလင်းရောင်ရှိတဲ့သူတွေကိုပဲဆွဲဆောင်နိုင်တော့မှာဖြစ်ပါတယ်တင်းစိတ်ထဲမှာအမုန်းတရားတွေအာဃာတတွေမရှိတော့ပဲငြိမ်းချမ်းမှုကိုပဲအာယုံစိုက်လာတဲ့အခါမကောင်းတဲ့သူတွေလှည့်စားတတ်တဲ့သူတွေဟာတင့်ရဲ့စက်ကွင်းထဲမှာကြာမနေနိုင်တော့ပဲအလိုလိုနေမထိထိုင်မသားဖြစ်ပြီးထွက်ခွာသွားကြတာဖြစ်ပါတယ်။ဒါကြောင့်နောက်တင်းဘဝတွေကနေလူအချို့အလိုလိုဝေးကွာသွားခဲ့ရင်ဝမ်းနည်းမနေပါနဲ့စိတ်ဆိုးမနေပါနဲ့ငါရဲ့စွမ်းအင်တွေမြင့်မားလာလို့ universe ကငါ့ကိုကာကွယ်ပေးလိုက်ပြီငါဘဝထဲကိုပိုကောင်းတဲ့အရာတွေဝင်လာတော့မယ်ဆိုတာကိုယုံကြည်လိုက်ပါပြီးရင်ငြိမ်းချမ်းတဲ့စိတ်အခြေအနေကိုပဲဆက်လက်ထိန်းသိမ်းထားလိုက်ပါနော်အခုလို universe ရဲ့လျှို့ဝှက်ချက်တွေနဲ့စိတ်စွမ်းအင်ဆိုင်ရာအကြောင်းအရာတွေကိုဆက်လက်လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Hidden Truth Mind Channel ကို like နဲ့ subscribe လုပ်ပြီးအမြဲအားပေးသွားဖို့လည်းတောင်းဆိုချင်ပါတယ်အားလုံးပဲစိတ်အေးချမ်းသာရာရှိကြပါစေ။